过得过过定，钱哪嘛没钱哪嘛，定定了呀，没。然后问问嘛啦，没问啦，别说钱哪嘛来过呢。哎，我先表表，讲了棉麻费的嘛，东南门的边伢也算对，是，东南门的边伢也算是，哎，东南门的边伢也嘛，讲了，要得要算是，今年嘛别的没得没补多多，吃苦啥的有些表表，看了家人过。慢慢慢慢的，我刚刚买那点嘛，包括要的小路米点的，包括要的小路米点的，我们说一下吧，都谁有没多少买那点些啊？我，谁敢没多少买那点些啊？我呢？不是，过年的也刚买那点些啊？我，俺这过年的也刚买那点嘛，过年的也别别多少回事，钱大买给啥？为，哎呦，过钱大买那说啊，小路。你妈有呀？别人别人也嘛是的，还留钱当嘛嘞？零零滴滴钱当没给你是的，假如别人嘛零零年嘞零零熟悉的，好，刚嘞那股呗是啊，五张 baby 表没，钱当没那股五张 baby 表没，好不咯？还留你妈单位 ？OK， 那差六六嘞表六呀嘞，那差六六嘞表六呀，别人没单单六六嘞表六呀嘞，不也？哎呀，六六嘞多表六呀嘞，哦，钱当没说。啊，不留一千的嘛，来，你啷个来一千的嘛？等一下，长期、短期、短期一千的嘛，拿出来，过六点六五嘛，问题了不？而就那如果今年嘛，把我拿来样来说，过也干的，打高米，打高米说的那个拿来样没？说了哪个？哎，我先要表妹，你哈，过也干的啥高了？第一年高了，不留高嘛嘞？来年的的高没了拿来对吧？好不咯？而且钱拿来了没毛病，就那话第六呗，表来着嘛不？不话得变啥？钱拿来了没？高米，给大雷我弟弟，前两晚那个小路转没，把路转来着，明明得过，明明转没，给苏路那个，在你们那打的命，在你们那打的命啊，过得过过弟弟，过得过过弟弟姐姐弟弟，所以，阿弟得过新年啥了，在你们那打的命的，过也得过新年啥路，困难军，阿弟那个前两晚的。阿里那个我的都多多文明的学的文明的哎呦拿来了。但你们的大米的阿达古地来现在杀来。困难尊严阿里那个杀了我的文明的学的文明的强大了吧。碰到过得了吧。表达说的话的昂了吧。阿里就拿来吧。但你们的大米的呢啊过一样但你们的大米的心转来。啊多少不算样了没多少。钱拿着没？在家帮拿来了。我说：“哎，你妈业绩中啊，过去你也搞木流嘞，过去你也做不流嘞，说过去你也不，都是为养家里头没嘛给啥，喏，过去你也搞木流嘞，没嘛的嘞，过去你也搞木流了，喏，一路拿来了。比如谁用谁家里上辈吧，啊，比如你多阿妹说，哎呀你呀，过哎呀你，表妹咯，哎辈吧，这差多你呀嘛，多哎来。”那偏不呢？谁用谁干？多压位，多盖位，所以，那的呢？哎呀呢呀，表一来，他所以呢，啊，他一聊，你呢？比表多买路，是要有啥话的？是咯？啊，你路，你对哈，我话得变啥位？别的嘛咯，雅虎的要路考了，雅虎的要个，当然是了，没讲嘛。但咩，这处理，雅虎的要个你啥位？讲嘛嘞？我话得都要变啥位？你看开的比较比我的变少了，哪来吧？阿里那个呢少，强大。我问你嘛嘞，倒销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 ，零零滴滴强大没？对不？但你们那大米的，明明也得过低吧？新的啥来吧？新的啥路？困难专业，明明强大没？那偏吧嘞？但你那大米的呀，得过低，新的啥来吧？现在杀了超专业秘密的强大人们你的那个小内部拿来吧但你们的大的米来大的米来秘密但你们大的米来大的米来秘密也得过地来吧现在杀来吧超专业所以但你们大的米的杀点比较强大吧应该大的米的得过地现在杀来吧
ငါကျွေးမိဆိုရင်အင်္ဂါသားသမီးတွေစပြီးတော့ချမ်းသာပါပြီ။ဘောဓုသားသမီးတွေအသက်ကိုတီးပြီးတော့ရှစ်နဲ့စားလိုက်ပါ။လေးကျွေးမိဆိုရင်ဘောဓုသားသမီးတွေစတင်ချမ်းသာပါပြီ။ကြာသပေးသားသမီးတွေအသက်ကိုတီးပြီးတော့ရှစ်နဲ့စားလိုက်ပါ။နှစ်ကျွေးမိဆိုရင်စတင်ပြီးတော့ချမ်းသာပါပြီ။တောက်ကြသားသမီးတွေအသက်ကိုတီးလက်တီးပြီးတော့ရှစ်နဲ့စားလိုက်ပါ။တုံညကျွင်းပြီးစားလို့ပြတ်ပြီဆိုရင်မိမိသည်ချမ်းသာမယ့်နှစ်ကိုရောက်နေပါပြီ။အဲ့တော့စနေသားသမီးတွေအသက်ကိုတီးပြီးတော့ရှစ်နဲ့စားလိုက်ပါ။တုံကျွင်းပြီဆိုရင်စနေသားသမီးတွေစတင်ပြီးတော့ချမ်းသာပြီလို့နားလည်ပြီပါ။ဒီထဲမှာယာဟုအချိန်ဖွားတဲ့ယာဟုချိန်ဖွားနေသားသမီးတွေကပုံတူးထဲမှာထည့်ထားပါတယ်။ပုံတူးလို့ပဲမှတ်လိုက်ပါနော်။ပုံတူးဖြစ်ပါတယ်။အဲ့တော့ဆရာပြန်ပြောပါမယ်။အဲ့ဒီနေ့ဟာကိုကျင်တရားကောင်းရမယ်နှစ်ဖြစ်တယ်လို့စေယုံစေကံရှောင်ရမယ်နှစ်တနေ့လည်းဖြစ်ပါတယ်။အဲ့ဒီနှစ်ချက်ကိုတော့ဆရာကတော့အထူးမှားခြင်းပါ။အဲ့ဒီလိုနှစ်မျိုးမှရောက်နေပြီဆိုတော့ဆရာရဲ့အထူးရည်ရည်ကတော့ခလေးတွေနဲ့အတူနေပါ။ခလေးတွေကိုပျော်ရွှင်အောင်ထားပါ။ခလေးတွေကိုမုံမိုးပေးပါ။ရေကူးကန်တွေတွားပါ။ကစားကွင်းတွေတွားပါ။ရုပ်ရှင်ကြည့်ပါ။ရေကူးကန်တွားပါ။ကစားကွင်းတွားပါ။ရုပ်ရှင်ကြည့်ပါ။အဲ့ဒါဆိုရင်ကန်တွေကောင်းပါပြီ။ကိုကျင်တရားကောင်းရုံနဲ့ကံကောင်းပြီအဲ့တော့စီဝါရှာလည်းရှာခလေးတွေကိုလည်းပျော်ရွှင်အောင်ထားခလေးတွေရှိရဆိုခလေးတွေနဲ့အတူနေခလေးတွေနဲ့ဆော့ခလေးတွေကိုပျော်ရွှင်အောင်ထားပြီဒါဆိုရင်အဲ့ဒီတင့်ကငွေတွေတော်တော်တော်ဝင်မဲ့နှစ်ပါအထူးရတဲ့အနေနဲ့မနဲ့မိုးလင်းတာနဲ့လမ်းမဘက်ကိုမျက်နှာမူပါရေချောင်းကိုသတိတောက်ပါလက်ခုပ်၆ချက်တီးပါငွေတွေလာပါရွှေတွေလာပါလို့ပြောပါစမ်းကြည့်ပါကံကောင်းခြင်းတွေရရှိလာပါလိမ့်မယ်။လက်လာပါတွေပေါများလာပါလိမ့်မယ်။ငွေတွေဝင်လာပါလိမ့်မယ်။ရွှေလိုခြင်းရွှေပေါ့ဗျာ။ငွေတွေလာခဲ့ရွှေတွေလာခဲ့လို့ပြောပြီးတော့လက်ခုပ်၆ချက်တီးပါ။လမ်းမဘက်ကိုမျက်နှာမူပြီးတီးပါ။အိမ်ရှိမှာလမ်းမဘက်ကိုမျက်နှာမူပါ။ပြီးရင်ဆရာတို့ရေချောင်းကိုသတိပေါ့ဗျာ။၆ခွက်တောင်းနိုင်တောက်ပေါ့။ဘယ်သူမှမတောင်းနိုင်ကြပါဘူး။အဲ့တော့၆ခွက်ကိုသတိတောက်ရရသဘောမျိုးပေါ့။ရေချောင်းကိုသတိတောက်ပါလက်ခုပ်၆ချက်တီးပါကံနေကောင်းရရချိန်ခိုင်းတာဖြစ်ပါတယ်ခုနကဆရာရရလေးပြောပြပါဘီခလေးတွေကိုမုံမိုးပေးခလေးတို့ပျော်ရွှင်အောင်ထားအဲ့ဒါလုပ်ပါဖယားမှာလူမယ်ဆိုရင်လဲကော်ရီခေါက်ဆွဲလူပါကရီကရာလူပါကြံ့ရီလူပါအဲ့ဒီနှစ်ပိုင်းမှာဒါရရရပါကံကောင်းစေမယ့်ရရရအញ្ញန်ခိုက်တွေပြေပြောက်စေဖို့ကံခိုက်ညံ့တွေပြေပြောက်စေဖို့ဆိုရင်တော့မိမိရဲ့မွေးနေ့ဖုံးကြောင်စိတ်တိုင်းဆွန့်ဖို့ပါမိမိရဲ့မွေးနေ့ဖုံးကြောင်စိတ်တိုင်းဆွန့်ဖို့ပါအဲ့ဒီရေရာတွေကို2မျိုး2မျိုး3မျိုး4မျိုး5မျိုးအကုန်လုံးနိုင်ကောင်းပါလေ။ဘာကြောင့်လဲဆိုတော့ तू ကပြီးခဲ့တဲ့နှစ်ရဲ့အညံ့နေပါလာမှာဆိုလို့ဒီຢာဦးမှာအဲ့ဒီလိုရေရာခြေခိုင်းတာဖြစ်ပါလေ။ဆိုတော့အဲ့ဒီနှစ်ပိုင်းကိုတော့ဆရာတို့ဒီချမ်းသာတော့မယ်နှစ်၊ကံနေကောင်းတော့မယ်နှစ်လို့နားလည်ပေးပါ။ဒါကဆရာကမြတ်တယ်ဆောင်းအိုင်းမမလာပြောပေးတာဖြစ်ပါလေ။ပြန်ပြောပါမယ်။မိမိရဲ့အတက်ကိုတော့တည်ဖို့လိုပါတယ်။တနင်္ဂနွေသားသမီးအတက်ကိုတည်ရှင်းနဲ့စားလိုက်ပါ။ခွန်ကျွင်းရင်ချမ်းသာမယ့်နှစ်ကိုရောက်ပါပြီ။ပြောတဲ့ရည်ရည်လေးလောက်ပါ။တနင်္ဂနွေသားသမီးအတက်ကိုတည်လိုက်ပါရှင်းနဲ့စားလိုက်ပါ။၆ကျွင်းရင်ချမ်းသာမယ့်နှစ်ရောက်ပါပြီ။အင်္ဂါသားသမီးအတက်ကိုတည်ရှင်းနဲ့စားလိုက်ပါ။၅ကျွင်းရင်ချမ်းသာမယ့်နှစ်ကိုရောက်ပါပြီ။ပုဒူသားသမီးရာဟုချိန်မွေးပွားတဲ့သူတွေအားလုံးတက်ကိုတည်ရှင်းနဲ့စားလိုက်ပါ။၄ကျွင်းရင်ချမ်းသာမယ့်နှစ်ကိုရောက်ပါပြီ။ကြာဝိသားမီရဲ့အတက်ကိုဒီရှင်းနဲ့စားလိုက်ပါနှစ်ကျွင်းရင်ချမ်းသာမယ့်နှစ်ကိုရောက်ပါပြီတောက်ကြသားမီရဲ့အတက်ကိုဒီရှင်းနဲ့စားလိုက်ပါတုံညကျွင်းစားလို့ပြတ်တယ်ဆိုရင်ချမ်းသာမယ့်နှစ်ကိုရောက်ပြီစနေသားသမီးတွေအတက်ကိုဒီရှင်းနဲ့စားလိုက်ပါတုံးကျွင်းပြီဆိုရင်ချမ်းသာမယ့်နှစ်ကိုရောက်ပါပြီခင်ဗျာအဲ့တော့ကိုချမ်းသာလာမှာလားမချမ်းသာဘူးလားဒီနေ့ကကောင်းလားမကောင်းလားကဲတွက်ကြည့်လိုက်ပါဗျာရှင်းနဲ့စားပြီးတော့တွက်ကြည့်လိုက်ပေါ့ဟုတ်ပြီလားကိုယ်ရံလူတွေလည်းအားရအတွက်ကြည့်ပေါ့ကျွန်တော်လည်းငငယ်ဘဝကအဲ့လိုပဲအဲ့လိုနဲ့ပြင်းစရာဖြစ်လာဦးစားဦးဒီဘက်ဒီစားဦးဒီဘက်အဘယ်တော့ချမ်းသာမှာလဲအမလီချမ်းသာချင်ဘာဖြစ်လို့ချမ်းသာချင်မှလည်းမသိဘူးချမ်းသာရင်ဘာဆက်ဖြစ်မှာလဲအဲ့တော့ချမ်းသာချင်တယ်ဆိုရင်အခုဆရာရဲ့တနည်းတိုင်းတွက်ကြည့်လိုက်ပါကဲအားလုံးနှုတ်ဆက်ပါလေခင်ဗျာအားလုံးပဲကြည်ဘွားတိုးတက်အောင်မြင်ချမ်းသာချမ်းသာကြပါစေ။လူဝင်ဆန္ဒကြီးလည်းပြည့်စုံကြပါစေ။အားလုံးအေးချမ်းပျော်ရွှင်ကြပါစေလို့
ဆရာဆူတောင်းပေးပါရခင်ဗျာဆရာနာမည်ကတော့ဆရာထူးအောင်လိုင်ဖြစ်ပါတယ်